say boy my dem me miss a daddy do ya ni nothing love be ni nya e mi bi o ora ba da dia oni ne de la tat mu re lun ju do o lu re tat de akuso mu ji ji je tha e mi bi o a be ni ya ya na pogo ji ri shi de de e do ma ya na ji ri ga ti de be yin ji e mi bi o u ba pye ni da le so go go sa ba le long mi de ma ga mu ri pyan twe be yin ji sai mi e အဲ့ဒါတန်ဃာရာရှေ့ပါညတကောင်းရန်ကြွလာမင်းတန်းတော်ရှေ့နန်းတော်ဆောင်တွေကတကားဖွင့်ဘာလဲမလို့လဲမင်းကြီးနှလုံးစိတ်ဝံပူပန်းနေတဲ့အေးချမ်းအောင်တို့တရားဟောမလို့ဖွင့်ပေးတယ်ဘယင်းကြီးနဲ့တကောင်းကျော်တွေ့တယ်တန်ဃာနဲ့စစ်တန်စစ်တန်နဲ့တန်ဃာဟန်ချင်းကြီးနေတာပြိတ္တရေနောက်အားရစရာတိတ်ကော တကောင်းကျော်တော်စရောကြီးတွေကကြွလာပြီးတော့မင်းကြီးအိပ်ပြောဘူးလားမပြောဘူးဘာနေစိတ်ညစ်နေတယ်လဲလူတွေတလို့သားလိုက်တဲ့အကုသို့တပြီးတော့စိတ်ပူတယ်ဗျာမပူနဲ့မင်းကြီးတယောက်မှအဲ့ဒီပုံကိုယ်တွေဘုရားဗုဒ္ဓမဟုတ်ကြဘူးအဘသီလလည်းမရှိကြဘူးတရနေကုန်လည်းမတီးကြဘူးနော်ဗါတယ်လည်းလဲ ကောင်းမှုကိုလည်းမသိကြဘူးမကောင်းမှုကိုလည်းမသိကြဘူးကောင်းမှုနဲ့မကောင်းမှုကိုမသိဘူးဆိုတာဒိဋ္ဌိဆံကောင်းမှုနဲ့မကောင်းမှုအသေးချာသိမှဘာဖြစ်လဲလူပိတာအဲ့တော့မင်းတိုင်လို့သိသွားတဲ့တမယ်စစ်တီတော်ငါးသိန်းကျော်တဲမှာငါးပါးသီလမြဲတဲ့လူကတရားပွဲပါ ဆရာကြီးတွေကဘယ်ညင်နဲ့ကြည့်ပြီးတော့သိထားလို့ပြောတယ်။တရဏဂုံရောငါမသီလာရောမြဲတဲ့လူကတယောက်ပဲပါ။အဲဒါကြောင့်ငါသိသိတယ်ဆိုပေမဲ့တကယ်လူကတော့တယောက်နဲ့တစ်ပိုင်းပဲ